အပြည့်အစုံရန်မတန်ဆွမ်းသူများအနေဖြစ်တဲ့ဒီဇင်ဘာ3ရက်နေ့ကိုဂုံပြူတဲ့အနေနဲ့ကံတော်ကြီးဗိုလ်ချုပ်ကျေးရွာမှာအေရင်ရိပ်မြို့မတန်ဆွမ်းပြုစုရေးအကြောင်းကဥဆောင်ပြီးအခမ်းအနားတစ်ခုကျင်းပခဲ့ပါတယ်။မတန်ဆွမ်းသူတွေအတွက်မြန်မာအစိုးရအကာအကွယ်ပေးထားသလား?မတန်ဆွမ်းသူတွေဟာလူ့ဖွဲ့စည်းတွေကနေခွဲထုတ်လို့မရတဲ့အစိပ်ပိုင်းတစ်ခုဖြစ်တာကြောင့်မတန်ဆွမ်းသူတွေ
ရက CRPD ကိုလက်မှတ်ထိုးထားပေမဲ့အခုထိမတန်ဆွမ်းသူများဥပဒေဖြစ်မလာသေးဘူးလို့ဆိုပါတယ်ဆက်စပ်မပြတ်ဖွံ့ဖြိုးအောင်ညီပညာစွာရလက်ဆောင်ဆိုတဲ့စံပုံနဲ့ဗြိတိရှကောင်စီရဲ့ပံ့ပိုးမှုနဲ့ကျင်းပခဲ့တဲ့ဒီအခမ်းအနားကိုမတန်ဆွမ်းပြုစုရေးကြောင်း၈ကြောင်းကမတန်ဆွမ်းကလေးငယ်900ကျော်ပါဝင်ဆင်နွှဲခဲ့ပါတယ်။2008-2009အခြေခံစစ်တမ်းရဲ့အစီရင်ခံစာအရမြန်မာနိုင်ငံမှာမတန်ဆွမ်းသူဦးရေဟာလူဦးရေရဲ့ 1.3 နှစ်ရာခိုင်နှုန်းရှိနေပြီးပြီးခဲ့တဲ့ဇွန်လ13ရက်နေ့မှာမတန်ဆွမ်းသူများကောင်စီကိုတရားဝင်ဖွဲ့စည်းထူထောင်ခဲ့ပါတယ်။မတန်ဆွမ်းကလေးငယ်တယောက်ရဲ့ဖခင်လှိုင်းသာယာမြို့နယ်ကဦးတန်းကျော်မိုးကတော့အများနဲ့မတူတဲ့သားသမီးကိုပိုင်ဆိုင်ခဲ့ပေမဲ့ကျောင်းပညာသင်ကြားပေးလို့ရတယ်ဆိုတော့တက်သည့်ပညာရှင်တွေအရက်ဖတ်အဖွဲ့တွေကြောင့်အခုတော့ကလေးပညာတတ်ဖြစ်ခွင့်ရတာကိုပဲအယံဝမ်းသာနေပါပြီလို့ဆိုပါတယ်Yeah.